cambiar. Dicen 8 ya, también tú. Thank you.
아 엄마 아니잖아. 卖不烂了。啊，猪啊！猪多吧？谁管？谁猪吧？3, 2, 1 4, 2, 1 4, 2, 1 太吧。3 5 เนาะဟုတ်တယ်ဗျာเนาะကိုပကင်းလဲနည်းနည်းတော့အရှုံးနည်းတက်တာပါပဲဗျာเนาะသူတတိယဘောကပြန်လာသွားတယ်3 5 吧ရှိလို့ရအောင်နော်ကျော်တင်လဲနေပါတယ်ဒါပေမဲ့လဲကျော်မတို့ယူပဲ
ကဲဗျာနော်5 3ပါ5 4ပါ10 4ပါကျွန်တော်စင်လဲရေကျေးဇူးတင်ပါတယ်ဗျာနော်အခုလိုပြောပြရ10 4ပါကောင်းဆုံး4 8 4ကြီးကဘယ်လောက်လဲကိုးတယ်ဒါအလေးလေးကြီးကနှောင်းနေတာဗီဒီယို3000လောက်ရှိတယ်ကနော်ဒါဗီဒီယို3000 3000ဝယ်လောက်ရှိတယ်နော်ကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ရဲ့စပွန်ဆာပေါ့နော်ဒီမှာကျွန်တော်တို့အခြေကိုတိုင်ထိုင်ဆွေးနေတာပေါ့နော်ဒီမှာခုံပေါ်မှာထိုင်နေကျွန်တော်တို့အခြေကိုတိုင်ထိုင်ဆွေးနေတာပါဗျာနော်ဟုတ်ပါကကြီးပွဲပြတ်သွားလစ်ရှင်းกว่าတယ်တဲ့ဟုတ်ကဲ့ကိုစီကလင်းရင်ဟုတ်ပါတယ်เนาะရှင်းกว่าတယ်ဆိုပေမဲ့လည်းအဲ့တော့ကြောက်ကြတော့မလို့ပြန်เนาะတတကြီးကကိုရင်ကိုတက်တက်တက်ထိုက်တာကိုသူများတင်มาတန့်မယ်ဟုတ်ပါတယ်เนาะခုပကင်းကမရှုံးပြန်เนาะသူတေးလောက်ပြန်ကြပြီဗျနပွဲရှုံးနေရှုံးကြည့်သူတပွဲနဲ့ပြန်သွားတယ်နော်နောက်ဆုံးပွဲသူတယောက်တည်းတပေါင်းဝင်းလောက်လာသူတည်းကနာတော့တာလားဟိုနာတော့မနာတော့ဘူးပြန်နော်ဟုတ်တယ်ဗျနော်အဲ့လိုပဲမြင်မိတယ်ဗျနော်ကျွန်တော်လည်းကကြီးဘယ်ဒီကြောက်လဲဆိုတော့ကောင်းဆုံးကောင်းဆုံးဖိုက်အိတ်ပါကိုလုံးမွေးကိုလုံးမွေးမဟုတ်ပါဘူးနော်ဟဲ့ကြီးစုသူပေးတဲ့ဒီတယောက်ချင်းဒီတိုင်းဟဲ့လားဒီနေ့ရောင်းလို့ပါနော်哎吧先拿到了不好了对不对漏漏的压力了对不对对不对没看别的吧拿了没拿吧你的感冒也是8ပါကြနော်အကောင်းဆုံးဒီတာယူရရလေအာဘုရားရောမင်းတို့ပြန်တယ်ဗျာဒီမှာအညီမညက်ပြေပါတော့ဘာလဲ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 ကောင်းပါလေဗျကိုရင်ကုန်လဲကောင်းတာပဲလေဘာလို့ကိုဘာဖြစ်လို့လဲအခုဒီဝိုင်လာဟဲ့ဟဲ့ဘာပြောတော့ကုကင်းလေးမင်္ဂလာပါမင်္ဂလာပါဗျာနော်ကုပကင်းနိုင်သွားဆိုကုပကင်းကတော့သူကစုံင်းနေမဆုံးတော့ပါဘူးလို့ဟုတ်တယ်ချက်တော့ပါနေထောက်တယ်နေထောက်တယ်ဟေးကျလနော်မလို့ပြောရဘူးသူတို့ပြောရင်ကြိုက်တော့ကြိုက်တယ်ဗျာဒါပေမဲ့ပါပြီးတော့ရှုံးနေပုံနဲ့ပြင်ပြင်
เนี่ยมันหนีได้ป่ะโอ้บีโอ้บีกูได้ครับเฮ้ยเนี่ยมิงลาบาโอเคเจ้าป่วยไม่ใช่บ่เนี่ยเนาะโอเคเนาะเจ้ารู้อาบีไปไอ้ตะดิตะหยอกชิงดีได้ชื่อทุบินดีสิบ่เนาะโอ้ยบล่ะเลยกูอีแม่เซเว่นละบาเนาะเข้ามาเลยทุกท่านเลทเซเว่นมาเลทเซเว่นมาเลทเข้ามาดีกันเนาะตะตายอ่ะก็มุงဟုတ်တယ်ကနော်ဖုံးကမတက်လာဘူးလားဖုံးကထိုင်းမတက်လာပါဘူးကျန်ကျော်လုံးနိုင်သွားရဲ့7 11ပါဗျာနော်7 11ပါဟေးကောမာတယ်နော်7 11เต็มมาแล้วเนาะตะกี้ก็ไม่ใช่หรอกเฮ้ยเอาเลยทําเดี๋ยวมองกันเอาก่อนเอาก่อนเลยมาแล้วเนาะเออมาเดี๋ยวเนาะกะจีบวยนี่ตองตานี่แหละปะยิดัดนี่แหละกะจีบวยขึ้นหล่นไม่บาเหมือนกันเนาะไอ้1มาเห็นแล้วเอ้ย11มาเฮ้ยโคเรงาลองก็ได้เดี๋ยวจะทําดาลีไว้ไว้ไว้มีดิตะไทเฮ้ย9 11มาเลเวมาวายบายบีเลเวนละบาเนาะมิงลาบาเนาะเซเอเลบีมีตัวนี้ไปมาดิครับตะตาเยก็มันต้องตัดออกเลยนี่ได้ครับโบราไอ้วันนี้เราไปมาก็ไปแล้ว
ကျွန်တော်တော့ထင်တယ်နော်
အလေတကြီးက2000နေရတယ်ဘီကြီးက4000လောက်ပေါက်တယ်နော်ဒါကဒါရရရလာဟုတ်ပါလက်ပါဗျာနော်ဟုတ်လက်ပါဟောကအဲ့လိုပဲပြောပါမယ်ဗျာနော်ဘာဖြစ်မဲ့လဲနှစ်ယောက်သလုံးကညီးမျှပါလေဗျာနော好的照顾啊那么不要说南亚西端一边了是他们谁们的南亚西端一边了我们接触这么一边了